အားလုံးမင်္ဂလာပါကျွန်တော်ဒီနေ့ပြောပြသွားချင်တာကတော့ကျွန်တော်တို့ဒီ variable တွေထဲမှာထည့်ထားတဲ့ဒီ assign လုပ်ထားတဲ့ value တွေရဲ့ size ပေါ့နော် memory space ဘယ်လောက်ယူလဲ size ဘယ်လောက်ယူလဲဆိုတာကိုကျွန်တော်တို့ဘယ်လိုကြည့်လို့ရလဲဆိုတာကိုပြောပြသွားပါမယ်အဲ့တော့ကျွန်တော်ဒါတော့ program number 9အနေနဲ့ကျွန်တော်ပေးပါမယ်အဲ့တော့ဘယ်လိုပေးရင်ကောင်းမလဲဆိုတော့so size of the variable လို့ပဲကျွန်တော်ပေးလိုက်မယ်ပေါ့နော်size sorry size of variableဒီ data တစ်ခုရဲ့ size ကိုကျွန်တော် data လေးကို size of variable လို့ပဲကျွန်တော်ပေးလိုက်မယ်အဲ့တော့ကျွန်တော်တို့ကဥပမာကျွန်တော်ရေးထားတယ်ပေါ့နော် age is equal to ကျွန်တော်က25လို့ကျွန်တော်ရေးတယ် sorry 50กว่า25 motor y is equal to ကျွန်တော်ရေးတယ်ဥပမာ9000ပေါ့နော်ရေးလိုက်တယ်ဆိုလိုတာ integer ကိုကျွန်တော်ထည့်လိုက်တာပါနောက်တစ်ခုကကျွန်တော် string ကိုထည့်မယ်ပေါ့နော် string z is equal to python ပေါ့နော် py th1 python လို့ကျွန်တော်ရေးလိုက်တယ်ရေးလိုက်ပြီးတော့ကျွန်တော်တို့ကအဲ့လိုမျိုး size ကိုတည်ကျင်တယ်ပေါ့နော် variable တစ်ခုရဲ့ size ကိုတည်ကျင်တယ်ဆိုရင် get size of ဆိုတာကိုကျွန်တော်တို့ယူသုံးပေးလို့ရတယ်ပေါ့နော်အဲ့တော့ get size of ဆိုတဲ့ function ကိုယူသုံးလို့မရဘူးအဲ့ဒီ function ပဲ module ထဲမှာပါနေလဲဆိုတော့ကျွန်တော်တို့က sys ဆိုတဲ့ module ထဲမှာပါနေတယ်အဲ့တော့ကျွန်တော်တို့အဲ့ module ကိုသွင်းပေးဖို့လိုတယ် module သွင်းဖို့အတွက်လွယ်လေးပါ import ဆိုပြီးတော့ခေါ်လိုက်အောင်ပဲ import sy s ဆိုပြီးတော့ကျွန်တော်ခေါ်လိုက်လို့ရပါတယ် import sys ဆိုတာဘာလုပ်တာလဲဆိုတော့ဒီကောင်ကိုလန့်ခေါ်တာပေါ့နော် sys ကိုကျွန်တော်လန့်ခေါ်တယ်ဟုတ်ပြီ sys လန့်ခေါ်တယ်ပြီးတော့ import ဝင်လာတယ်ပေါ့နော် sys ဝင်လာဆိုရင်ကျွန်တော်import sys ဟုတ်ပြီကျွန်တော် import sys ဝင်လာပြီဆိုရင်ကျွန်တော်ဘာသုံးလဲဆိုတော့ကျွန်တော် print ထုတ်ပြမယ်ပေါ့နော် print ကိုကျွန်တော်ရိုးမထုတ်ပါနဲ့ဘာလုပ်ချင်တာလဲဆိုတော့ size ကိုတည်ချင်တာဖြစ်တဲ့အတွက်ကျွန်တော် size of this site this memory size this memory size is ဆိုပြီးကျွန်တော်ရေးလိုက်တယ်ပေါ့နော် this memory size is ဆိုပြီးကျွန်တော်ရေးပြီးပါရေးမလဲဆိုတော့ comma ကျွန်တော်ခုနအရင်ဗီဒီယိုမှာလို့ type ကိုခေါ်တယ်လို့ဒီမှာကျွန်တော်ကပါလဲဆိုတော့သူ့ရဲ့ size ကိုခေါ်မှာဖြစ်တဲ့အတွက်ကျွန်တော် sys dot ကျွန်တော် get size ဆိုပြီးကျွန်တော်ခေါ်မယ် get size of ဆိုပြီးဒီမှာခေါ်လိုက်ပါပေါ့နော် get size of ဆိုပြီးကျွန်တော်ခေါ်မယ်ဘာကိုခေါ်မှာလဲဆိုတော့ကျွန်တော် h ရဲ့ size ကိုတည်ကျင်တာ h ရဲ့ size ကိုကျွန်တော်ခေါ်ကြည့်တယ်အဲ့ဒီသဘောပဲကျွန်တော်ကဒါ h ရဲ့ size ကျွန်တော် y ရဲ့ size ကိုလည်းကျွန်တော်ခေါ်ကြည့်လို့ရပါတယ်အဲ့တော့ဒီ y variable ရဲ့ size ကိုခေါ်ကြည့်မယ်အဲ့လိုပဲကျွန်တော် z ကိုလည်းခေါ်ကြည့်မယ်ပေါ့နော်တော့ဒါကတော့ data type တွေပေါ်မှာမူတည်ဘယ်လိုဖြေရမလဲဆိုပြီးတော့ကျွန်တော်တို့ဒီသူ့ရဲ့ memory space ဘယ်လောက်ယူတယ်လဲဘယ်လောက် byte ယူတယ်လဲပေါ့နော်ကျွန်တော်တို့ကဒီ computer ဆိုတာ electronic machine ပေါ့ electronic machine ဆိုတာ လျှပ်စစ်နဲ့ပတ်သက်ပြီးတော့ထိထွင်လာလျှပ်စစ်ဆိုတာကျွန်တော်တို့ဟိုရောဆိုမီးဖွင့်ပိတ်ပေါ့နော်မီးဖွင့်နေဆိုရင်ကျွန်တော်1ပိတ်နေဆိုရင်0အဲ့လိုစနစ်တွေနဲ့ပေါ့နော်တကယ်ပြအဲ့လို switch တွေပုံစံလုပ်ခဲ့ပေါ့နော်လုပ်ပြီးတော့တဖြည်းဖြည်းနဲ့မြင်လာတော့transistor ကနေပြီးတော့ကျွန်တော်တို့ IC ဆို IC ကနေပြီးတော့ processor တွေလုပ်ခဲ့ကြတာပေါ့နော်အဲဒီစနစ်ကြောင့်မလို့ကျွန်တော်တို့က0 1ကိုကျွန်တော်1 bit လို့ခေါ်တယ်ဆိုတော့1 bit 8 bit ကို1 byte ဆိုပြီးတော့အဲ့လိုမျိုးစပြီးတော့ကျွန်တော်တို့ memory space ကို counting လုပ်တယ်ပေါ့နော်8 bit ကို1 byte နော်ဆိုတော့0တော့မဟုတ်1ကို1 bit လို့ခေါ်တာပေါ့နော်အဲ့လိုမျိုးရှစ်ကြိမ်ရှိတာကိုကျွန်တော်တို့8 bit ကို1 byte အဲ့ပါကျွန်တော်တို့ရဲ့ခုဖုန်း data တွေပါဆိုရင်ဘယ်လောက် giga ဆိုတာအဲ့ gigabyte 1 GB MB ဆို1 megabyte mega ဆိုတာတက်ပေါ်ကဘယ်လောက်ပေါ့နော် giga ဆိုတာဘယ်လောက်ဆိုပြီးတော့ကျွန်တော်တို့ကပြောကြတော့ kilo ဆိုရင်တက်ပေါ်က3 mega ဆိုတက်ပေါ်က6ပေါ့နော်အဲ့လိုမျိုး1000 GZ กว่าသွားတာပေါ့အတိအကျတော့1024
Hello, memory site you call GJ, and the cat side call Gilo Yar at the bow, no? I don't, you know. Rangy, no, I don't think I saw 28 terabyte go Yazia, not 28 byte, or not 28 byte. This memory is 28 byte. I don't, general H day, Y day, general has a look at the year, any more look at the year. Kadawoma, Mabudu, to a data type of Moody, data type in the job period, when necessary. So, general stream period, Razaga, a whole year la, general not cool, general Yiji way. Key water, general, key, general, well, ICD, general Yiji way, general, Talu, UG way, no? The master of Gazette, Hobby, Timaro, strain more Mammuti, do a strain lamp or Mammuti, Pialemuli, she, no? Give us a Pialemushi, I don't, Genotia flow Pialime, flow Pialime. So I do it at memory site, Yama, less of bite yam, no? I don't general bite so they have a DJ as well, comma. General bytes so are that Tatera, no BYTES bytes, so which are tail like there. So Dilupozali, general Tatera, no? So the bike will be by not the size car, but the bike memory, yep, and the bike will you do as well. Be by that is general railway, no? I deluded Yabali, no? I know general very the cool size thing will teach it as well. The module to be able to imports as far as so your twin bureau, the idea general get side of so your ye could DJ very detail like that. Yeah, I don't 2 years syntax couple of shit or less or module as far as the get size of so the module, but the child fashion don't we are the get size of fashion you do it and you look no. The child function like PIC so target 2 years in dashboard, no? So your detail of very yobawe, Nale Biole Mare, Alu, Chizu de Mare, now view set beyond, Debido subscribe to Tazi Mare.